မင်္ဂလာပါစံတိကြော်ညာတစ်စရိုက်နဲ့ကွန်ပျူတာစက်ကြီးပန်းတို့လုပ်ငန်းကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုကျွန်တော် logo တစ်ခုကိုဟောဒီမြင်တွေ့ရတဲ့ logo တစ်ခုကိုရေးဆွဲပြပြီးတော့ tutorial အနေနဲ့သင်ကြားပြသပေးပါမယ်အဲ့ဒီအစီအစဉ်ကိုဒါစံတိတစ်စရိုက်နဲ့စပန်တို့လုပ်ငန်းကနေပြီးတော့စီစဉ်တင်ဆက်ပါတယ်ဟုတ်ပြီကျွန်တော်တို့လေ့ကျင့်ခန်းလေးစပြီးတော့လုပ်ကြည့်အောင်တောင်းမန်စတူကန်လေးတစ်ခုရေးဆွဲမယ် rectangle 2လေးနဲ့ပေါ့ rectangle 2လေးနဲ့ရေးဆွဲပြီးရင်ဟောဒီမှာကျွန်တော်ဒေါင်လေးတွေကိုချိုးတဲ့ဒီ setting လေးတွေတည်ရှိတယ်ဒီထဲမှာဟောဒီ link လေးကိုကျွန်တော်ဖြုတ်ထားပေးမယ် link ကိုဖြုတ်ထားပြီးရင်ကျွန်တော်ဟောဒီဘက်ဒေါင်လေးကိုဟောဒီဘက်ဒေါင်နဲ့ဒီဘက်ဒေါင်လေးနှစ်ခုကိုချိုးမယ်ဒီကောင်လေးပေါ်မှာပို့ဆွဲလိုက်တယ်အဲဒီခါမှာဒီဘက်ကဒေါင်လေးဒါ corner လေးဒီလုံးလာတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်လိုသလောက်လေးဒီမှာယူလိုက်တယ်ပေါ့ဟုတ်ပြီဒီဘက်တောင်းကို35ပေးတယ်လို့ဟောဒီဘက်တောင်းကိုလည်းကျွန်တော်35လောက်ထားလိုက်ပါမယ်35ဆိုပြီးတော့ညီတူညီများရိုက်ထည့်လိုက်တယ်ကဲဆက်ပြီးသူ့ကိုအရောင်ဖြည့်မယ် right click make selection ကိုယူမယ် layer တစ်ခုခေါ်မယ်အဲ့ဒီ layer ထဲမှာအရောင်လေးဖြည့်လိုက်ပါမယ်အရောင်နှစ်ကွက်တည်းကအပေါ်အကွက်ကိုနှိပ်မယ် order နဲ့ base space ကိုဒါနှိပ်လိုက်ပါတယ်ဆက်ပြီးတော့ကျွန်တော်သူ့ကို selection လေးဖြုတ်မယ် down man စတူကန်လေးနောက်ထပ်တစ်ခုထပ်ယူမယ်ကဲဒါလေးကို right click make selection layer တစ်ခုကိုခေါ်လိုက်တယ်အဖြူရောင်လေးရွေးမယ် order base space အဲ့ဒီဖြူလေးကိုကျွန်တော် copy ပွားမယ် control order D ညာဘက်ကိုရွှေ့တယ်အနာခောက်လိုက်တယ်ထပ်ပြီးတော့ဒီတိုင်းပွားစေခြင်းတဲ့အတွက် control order shift သုံးစုံဖိပြီးတော့ D တွေကိုနှိပ်မယ်အဲ့လိုနှိပ်ပြီးရင်ဟောဒီအဖြူရောင်၄ခုကိုပေါင်းမယ် control E တလီရတယ်ဖြစ်သွားမယ်ဟောဒီအောက်ကအညိုနဲ့မပေါင်းဘူးเนาะကဲသူတို့နှစ်ခုဟာစန်တာမတည့်သေးဘူးတက်အောင်ချိန်မယ်ဟောဒီ layer နှစ်ခုကို select မှတ်တယ်စန်တာချိန်မယ်ဆိုတော့ဟောဒီမှာ align horizontal center ကဲဒီနေရာလေးမှာဒီဘက်ကအနားလေးကိုပြန်ပြီးတော့ကျွန်တော်ဆောင်ရွက်ချင်သေးတယ်ဟောဒီ layer လေးကို selection ခေါ်မယ် control ကိုဖိမယ်ဒီဘက် layer အကွက်ကလေးပေါ်မှာနှိပ်မယ်ဒီ selection လေးကိုညီတူညီမျှချုံကျင်နေဗျ select ထဲကနေပြီးတော့ modify နဲ့ကနေပြီးတော့ contract ဘိုင်းမှာကိုလိုတလောက်လေးပေးလိုက်ပြီးရင် okay ပြီးတော့ selection လေးအတွင်းဘက်ကိုကျုံဝင်လာပြီဒီ selection လေးရဲ့အတွင်းထဲမှာပဲဟောဒီအချောင်းလေးတွေကိုပေါ်စေခြင်းနဲ့ selection ရဲ့ပြင်ပကိုဖျောက်ခြင်းတယ်ဒီတော့ရှင်းပါတယ်ဟောဒီအဖြူရောင် layer ကိုပြန်ရွေး select လုပ်ထားတယ်အဲ့လို select လုပ်ထားပြီးရင် layer mask လေးကိုနှိပ်လိုက်မယ်ဒီမှာ add layer mask ဒီလိုနေထားလေးသွားခြင်းတယ်ဟုတ်ပြီအဲ့လိုနေထားလေးသွားပြီးရင်ကျွန်တော်ဒီတစ်စုံကို layer ကို group ဖွဲ့ထားခြင်းတယ် layer ဒီနှစ်ခုကိုမှတ်လိုက်တယ် control နဲ့ G နဲ့ကိုနှိပ်လိုက်တယ်အဲ့ဒီလို group ဖွဲ့ပြီးရင် control D ဒီဘက်လေးကိုဒါရိုင်းခြင်းတယ် control လေးဖိပြီးတော့ဒီအမှတ်ကလေးကို
ရွှေ့သွားလိုက်ပါကိုလိုတလောက်လေးရန်လိုက်မယ်ဟောဒီပုံစံလေးကဲသူ့နောက်ခုထပ်ပြီးတော့ copy ပွားမယ် order ဖိမယ် shift လေးရောတွဲဖိထားပြီးတော့တဲ့လေးသွားလိုက်ဘယ်ညာ flip လမ်းမယ် control D right click flip horizontal ဒီအစွန်းလေးကိုဒါဒီနားလေးကိုယူပြီးတော့ဒီလိုလေးထားပြီးကဲဒီတစ်စုံမှာဟောဒီနေရာလေးမှာဒီအဖြူချောင်းလေးတွေမပါခြင်းဘူးဒီဘက်လေးရမှာသူ့ရဲ့ group ကိုဒီဘက်က arrow လေးကိုဖွင့်ပြီးတော့နှိပ်လိုက်တယ်ဟောဒီဖြူလေးဖယ်ရှားလိုက်တယ်ဒါလေးရလာတယ်အဲ့လိုရလာတော့သူတို့နှစ်ယောက်ဒီ group နှစ်ခုကိုတစ်စုံထပ်ပြီးတော့ပွားမယ် order ဖိပြီးတော့ဆွဲထုတ်သွားတယ်ဆွဲထုတ်ပြီးတော့သူ့ကို flip လမ်းမယ် control D right click flip horizontal နှိပ်ပြီးတော့ဒီဘက်ကိုထားပြီးတော့ဒီလိုလေးသွားမယ်ကဲဒီနေရာမှာဟောဒီ layer အောက်က layer ကိုကျွန်တော်ဖြတ်မယ်ကိုကြိုက်တဲ့တူနဲ့ selection မှတ်ပါဒီနားလေးကိုကွန်းလိုက်တယ်ဒီ layer ကိုဖြတ်မလို့အဲ့ layer ဘယ်မှာလဲလိုက်ရှာအောင်မယ်ဘယ်မှာရှိတယ်လဲကိုဖြတ်မဲ့ layer တော့မှန်ကန်အောင်ရှာပေးပေါ့နော်ဒါကဘယ်ရလဲဆိုတာရှင်းအောင်လို့လိုက်ရှာပြတာပြီးရင် delete ဟောဒီပုံစံလေးပေါ့စာသစ်ကြော်ညာတစ်စရိုက်လုပ်ငန်းနဲ့ကွန်ပျူတာစက်ကြီးပန်းတို့လုပ်ငန်းကစီစဉ်တင်ဆက်ပါတယ်လိပ်စာတော့35လမ်း8485ကြားမန္တလေးမြို့ဖြစ်ပါတယ်ဖုန်းနံပါတ်ကဒီဖုန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်စီကိုတစ်စရိုက်လုပ်ငန်းနဲ့ပတ်သက်လို့အလုပ်အနှံ့ချင်တာပဲဖြစ်ဖြစ်ကွန်ပျူတာစက်ပန်းတို့ကိစ္စတွေအနှံ့ချင်တာပဲဖြစ်ဖြစ်အနှံ့နိုင်ပါတယ်အလုပ်တွေအားပေးနိုင်ပါတယ်